ဒီနေ့ညစာရနေတဲ့ဆက်ကိုတက်ပေါင်းပါမယ်။ပေါင်းနေတဲ့ခါမှာတော့ပေါင်းပါပါပြီးရှင်းတယ်။ပေါင်းရှင်းဆိုတဲ့ခေါင်းပါမယ်။ပေါင်းရှင်းဆိုတော့ရှင်းတဲ့ခေါင်းပါမျိုးရပါလေ။မှန်တယ်ပေါ့နော်။ခေါင်းလေးကဒီလိုမျိုးပေါင်းရှင်းဆိုရင်၆၀ဆိုတဲ့ခေါင်းပါမယ်။တင်းနှစ်တဲ့ဆိုတော့ခေါင်းတဲ့ခေါင်းပါမျိုးသင်ခဲ့ပါလေပေါ့နော်။အဲ့ဒါကဒီမှာပါ။အဲ့တော့နောက်ထပ်လေးပ
ແລະຈະຍາດຊິດາເດປະໄລໄນກົງການນີ້ໂຄຈີຈາມີບໍນະເນາະປ່ຽນໂຄການນີ້ກະລະເລີຍການເຈົ້າດີທີ່ໄປວ່າແນ່ແຕ່ເຈົ້າເລີຍກົງເດອະດົງດີເລີຍໄປມາເດຄະເນາະເຮັດໂຕຈະເຮັດໄປແຂມມາຈະຊາຄົນແນ່ແຕ່ເຊັດຈະມີຊິບໍ່ມີຫຍັງເດເຈົ້າຊິໄປວ່າຄົນແນ່ແຕ່ເຊັດບໍ່ເດໂດຍຈາລີ້ມາມາຢູ່ເຈົ້າຍັງດີດໍອັນນັ້ນເຊັດເດບໍ່ວ່າເຈົ້າມາເນາະເອີ້ແລະຊິດາເດປ່
ဒီတော့ကျွန်တော်တို့ရရတဲ့ပြည်ထောင်စုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းကျွန်တော်တို့ကပြောပြပါရစေ။ဒီတော့ကျွန်တော်တို့ရရတဲ့ပြည်ထောင်စုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းကျွန်တော်တို့ကပြောပြပါရစေ။ဒီတော့ကျွန်တော်တို့ရရတဲ့ပြည်ထောင်စုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းကျွန်တော်တို့ကပြောပြပါရစေ။ဒီတော့ကျွန်တော်တို့ရရတဲ့ပြည်ထောင်စုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိ